မယံကုန်းမြို့နယ်ပြည်လန်းအေဝမ်မှတ်တိုင်အနီးမှာအိမ်စည်းရင်တစည်းပလက်လန်ဒိမောက်ခဲ့ပြီးအမျိုးသမီးတဦးတန်ရရရှိမှုဇန်နဝါရီလ10ရက်ညပိုင်းကဖြစ်ပွားခဲ့ပါတယ်။ဇန်နဝါရီလ10ရက်ညစနေခွဲကျော်ခန့်မှာမယံကုန်းမြို့နယ်အမှတ်9ရပ်ကွက်ပြည်လန်းအေဝမ်မှတ်တိုင်အနီးမှာရင်းတစည်းဒိမောက်မှုဖြစ်ပွားကြောင်းသတင်းရလာကြောင်းဖရိုက်ဒေးအဖွဲ့များမှတွားရောက်ခဲ့ကြောင်းသိရပါတယ်။ Range Rover အမျိုးအစားရှိတစ်စီးမှာပြည်လန်းအတိုင်းရှမိုင်ဘတ်မှကိုမိုင်ဘတ်မှတောင်ရှိသူတို့ကပြောကြပါရယ်။ အေဝမ်မတိုင်နီမှာဖြစ်တာပါရှင်ကအမျိုးသမီးမောင်းနှင်လာတာပါသူကတန်ရာရရှိခဲ့ပါတယ်ဆိုရင်ရဒန်ရာတော့မဟုတ်ပါဘူးလို့အခင်ဖြစ်နေရာကိုရောက်ရှိခဲ့တဲ့ရွှေရောင်သမိုင်းအရေးပေါ်ကစေးနဲ့လူမှုအထောက်အကူပြုဖွံ့ဖြိုးရေးအသင်းမှတာဝန်ရှိသူတို့ကပြောကြပါရယ်တန်ရာရရှိတဲ့အမျိုးသမီးမှာအသက်40ဝန်းကျင်အရွယ်လို့ကနအူးသိရှိရပြီ၎င်းအားမြောက်ကလာစေယံကိုပို့ဆောင်ပေးခဲ့ကြောင်းသိရပါတယ်